ဒီတစ်ခါတက်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ပြည်သူများကိုတပ်ဖြတ်ခဲ့သည့်စစ်တပ်ဘလူးစစ်ကြောင်းကိုမြောင်းနယ်တွင်တိုက်ခိုက်မှုစစ်သား19ဦးသေဆုံးဖြစ်တယ်လို့အမိန့်ပြန်ပြီးစစ်သားအလောင်းကိုပြစ်ထားခဲ့ဆိုတဲ့သတင်းမတူပီပလက်ဝလမ်းပိုင်းတွင်တိုက်ပွဲဖြစ်ပွားပြီးစစ်သား6ဦးသေဆုံးပလဲရှိစည်းပြူကုန်းရွာပြူစောတိစခန်းကိုဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးဆိုတဲ့သတင်းအကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်စကိုင်းတိုင်းမြောင်မြို့နယ်အတွင်းဝင်ရောက်လာသောစစ်ကောင်စီ၏ဘလူးစစ်ကြောင်းကိုတိုက်ခိုက်ခဲ့ရာစစ်ကြောင်းမှုအပါအဝင်အများအပြားသေဆုံးခဲ့ကြောင်းမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့ CDSOM မှကိုနွေဦးမြောင်ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်မတ်လ22ရက်ညနေ4နာရီခန့်ကမြောင်မြို့နယ်မြစ်ဆုံပေါချောင်းချောင်းခွဲနေရာများကိုအင်အား900ခန့်ဝင်ရောက်လာသောအကြမ်းဖက်စစ်တပ်တမ69လက်အောက်ခံဘလူးစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာနှစ်နာရီခွဲခန့်အကြာတိုက်ပွဲပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်တပ်မှ19ဦးသေဆုံးခဲ့ကြောင်းအကြမ်းဖက်စစ်သားများနောက်ဆုံးတပ်ဆွဲခဲ့သည့်နေရာအားစစ်ဆေးကြည့်ရှုရာတပ်ချက်ကြီးတဦး၏ရုပ်အလောင်းနှင့်အမိန့်ပြန်တန်းအချက်အလက်အချို့ကိုသိမ်းဆည်းရရှိခဲ့ကြောင်းအလောင်းကိုဖျက်သိမ်းလိုထားခဲ့ပြီးအမိန့်ပြန်ခဲ့ကြောင်းသိရသည်တိုက်ပွဲမဆခင်နေခင်12နှစ်လောက်ကကျွန်တော်တို့ CDSOM ကအရှိတ်ချန်ကနေခွေးတွေနေတဲ့ဇယက်ကိုဝင်ဖြစ်တယ်။နေခင်တနာရီလောက်မှာဒုတိယအကြိမ်မြင်းချန်35ဦးကလာပေါင်းပြီးပထိန်နှလုံး40မမတစ်လုံးပြပြီးတော့လက်နက်ငယ်တွေနဲ့ဇယက်ဘီကနေဝင်ပြတာပထိန်တစ်လုံးကဇယက်ဘီမှာဝင်နေတဲ့ခွေးအုပ်ထဲကိုတက်တဲ့ကြတယ်တောင်မန်နှစ်ဖက်ကနေခွေးဘလူးတွေကိုဝင်ပြီးချိန်မုံခဲ့ရပါဟုမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM မှကိုနွေဦးမြောင်ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည့်အဆိုပါအကြမ်းဖက်စစ်တပ်ဘလူးစစ်ကြောင်းသည်မြင်းမှုမြို့နယ်အတွင်းရှိပြည်သူများကိုလူမဆန်စွာမရင်းကျင့်တပ်ဖြတ်ခဲ့သည့်စစ်ကြောင်းဖြစ်ပြီးမတ်လ23ရက်နေ့မှစ၍မြောင်မြို့နယ်အတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကခုခံတိုက်ခိုက်ခဲ့ရာမတ်လ15ရက်နေ့တွင်ရှိဦးမတ်လ16ရက်နေ့တွင်9ဦးမတ်လ21ရက်နေ့က19ဦးစုစုပေါင်း36ဦးသေဆုံးခဲ့ပြီးဖြစ်ကြောင်းသိရသည်ရင်းတိုက်ခိုက်မှုကို CDSOM မြင်းမှု CRF 3စကိုင်းခရိုင်တပ်ရင်း1တခွဲ3တခွဲ4တပ်ရင်း2ခွဲ3တပ်ရင်း6ခွဲ2နဲ့မဟာမိတ်တပ်ဖွဲ့များကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးကြည်နှထောင်အီနာကဘုံသီး20အသုံးပြုခဲ့ရပြီးဒရုန်းတစ်စီးဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မတူပီပလက်ဝလမ်းမိုင်းတွင်တိုက်ပွဲများဖြစ်ပြီးစစ်သား6ဦးသေဆုံးပလဲရှိစည်းပြူကုန်းရွာပြူစောတိစခန်းကိုဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ချင်းပြည်နယ်မတူပီမြို့နယ်မတူပီပလက်ဝလမ်းပေါ်မိုင်းတိုင်းဆက်နှင့်ရွှေရှိရွာအထက်လင်းချိုင်ကုန်းနဲ့ပန်တွေးလမ်းခွဲတွင်တိုက်ပွဲဖြစ်ပွားပြီးစစ်သား6ဦးသေဆုံးခဲ့ကြောင်း CDF မတူပီထံမှသိရသည့်မတ်လ22ရက်နေ့နံနက်6:50ခန်းကမတူပီမြို့ခလာယာ304တမမတူပီပလက်ဝလမ်းမပေါ်ရှိခဲဘွေစခန်းသို့စားနပ်ရိက္ခာနှင့်စစ်အင်အားဖြည့်ရန်ကား3စီးစစ်သား80ခန်းဖြင့်ထွက်ခွာလာအကြမ်းဖက်စစ်သားများကိုမတူပီပလက်ဝလမ်းပိုင်းမိုင်းတိုင်းအမှတ်7တိုးရှိရွာအထက်တင်းဆိုင်ကုန်းနဲ့ပန်ထရီလမ်းခွဲအရောက် CDF မတူပီမှတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား6ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ကြောင်းသိရသည့်အဆိုပါအထိခိုက်ဒဏ်ရာရရှိသောအကြမ်းဖက်စစ်သားများကိုညနေ2နာရီနဲ့3နာရီကြားအကြမ်းဖက်စစ်သားအင်အား30ခန်းကိုဟယ်လီကော်တာဖြင့်လာရောက်ပို့ဆောင်အင်အားဖြည့်သွားပြီးဒဏ်ရာရစစ်သားများကိုတင်ဆောင်သွားကြောင်းအကြမ်းဖက်စစ်သားများမှရှေ့သို့ဆက်မတိုးနိုင်တော့ပဲတွင်ရှိရွာတဲ့သို့ပြန်ဆုတ်သွားကြောင်း CDF မတူပီတပ်ဖွဲ့ဝင်များအားလုံးအထိအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်ရင်အကြမ်းဖက်စစ်သားများသည်ခွဲပွေစခန်းကိုရိတ်ခါအင်အားဖြင့်တင်းရန်မတ်လ20ရက်နေ့ကစ၍ထွက်ခွာလာခြင်းဖြစ်ပြီးနနေ့10နာရီခန့်တွင်မတူပီပလက်ဝလမ်းမပေါ်6မိုင်နဲ့တစ်ကြိမ်မိုးလဲတနာရီခန့်၌9မိုင်နဲ့10မိုင်ကြားတွင်တစ်ကြိမ်မတ်လ22ရက်နေ့နဲ့9နာရီခွဲခန့်၌9မိုင်နဲ့တွင်ရှိရွာအဝင်၌တစ်ကြိမ်3ကြိမ်တိုက်ခိုက်ခံရကအကြမ်းဖက်စစ်သား12ဦးသေဆုံးခဲ့ပြီးဖြစ်ကြောင်းသိရသည်အလားတူစကိုင်းတိုင်းပလဲမြို့နယ်ဇီးဖြူကုန်းရွာပြူစောတိစခန်းကို MRDA တပ်ဖွဲ့များဝင်ရောက်တိုက်ခိုက်မှုစစ်သား3ဦးသေဆုံးကြောင်း MRDA မြမတော်ဝင်၎င်းတပ်တော်မှတာဝန်ရှိသူကရန်ကုန်ခေတ္တမီဒီယာသို့ပြောဆိုသည်မတ်လ22ရက်နေ့ည10:30မိနစ်ကတည်းကပလဲမြို့နယ်ဇီးဖြူကုန်းရွာ
ပြည်သူ့ထိစခန်းကို MRTA တပ်ဖွဲ့များက ဒုတိယအကြိမ်ထပ်မံတိုက်ခိုက်ခဲ့ပြီးစစ်သားသုံးဦးသေဆုံးခဲ့ကြောင်းသိရသည်။ မချေဝဲလို့ပြောလို့ရတယ်ကျွန်တော်တို့ဘက်ကလက်နက်ကြီးတွေနဲ့အဲ့ဒီပြည်သူ့ထိရွာကိုပြစ်ခတ်တာတွေလုပ်ခဲ့တယ်ဒီနေ့မနက်ခင်းအတွင်းကပြန်ကြားရတာကစစ်ကွေးသုံးကောင်သေဆုံးပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိတယ်လို့သိထားရတယ်ဟုမြမတော်ဝင်ကတော်တော်ပြန်ကြားရေးတာဝန်ခံတဦးကပြောဆိုသည်အဆိုပါပြည်သူ့ထိရွာကိုမြမတော်ဝင်ကတမရော MRTAအဖွဲ့ငင်းချန်တရင်တဲ့ငင်းချန်ခရိုင်တရင်သုံးအဖွဲ့တို့ကမတ်လ22ရက်နေ့ကတထမအကြိမ်ဝင်ရောက်တိုက်ခိုက်ခဲ့ပြီးယခုတိုက်ပွဲဖြစ်ချင်းသည့်ဒုတိယအကြိမ်တိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်။ယနေ့နေရောက်တွင်ပြုလုပ်ရန်ရှိသည့်မြမအရေးအပေါ်ကုလလုံးချုပ်၏ကောင်စီ၏တကားဖိတ်အစည်းအဝေးသည်နေရောက်စံတော်ချိန်ညနေ၄နာရီထိဆွေးနွေးကြခြင်းမရှိသေးဟုသိရသည်။ သို့သောအဆိုပါအစည်းအဝေးပေါ်ခန့်မှန်းချက်များနှင့်ပတ်သက်၍ရာသမျှသတင်းများကိုတင်ပြသွားပါမည်။ထို့အစည်းအဝေးသည်ဒီဇင်ဘာလ22ရက်တွင်ချမှတ်ခဲ့သောလုံခြုံရေးကောင်စီဆုံးဖြတ်ချက်မှအနှစ်ထောင်းချောက်ရာ69နှင့်ပတ်သက်ပြီးအခြေအနေများအားကုလအတွင်းမှုချုပ်၏အထူးတန်တမန်လုံလင်းဟိဆာနှင့်အာဆီယံအထူးတန်တမန်ဖြစ်သည့်အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရန်နိုမာဆူဒီထို့မှနှုတ်အားဖြင့်အစည်းရင်ခံရန်
Miaga, Lutishin, Jabulo, Payan, Don Apeke Jadole, Amyamu Yashi Gabo Mashihu, Don Tekejadi, Deone Rasharuga, Toto Pulo Yan, Sanjin Kejadi, Again, Indonesia Gale, Pianai Layan, the Kapayan, Lolani Bo Shidihu, Sodi, Masudima, a Changata account of Hola, Yan, Indonesia, E. Chenkapongu, Tim Piamihu, Mioli Yadi, Tumaga, January Lasata Yan Nidwe, ပတ်သက်မှုရှိနေသူအားလုံးနဲ့ထိတွေ့ဆက်ဆံနိုင်မှာဒါဆိုရင်ဝင်ပွဲများစီဦးတည်နိုင်လေဟုပေါ်ထုတ်ပြောဆိုခဲ့ပြီးဖြစ်သည့်အင်ဒိုနီးရှားအနေနဲ့မြန်မာအားလက်ရှိနိုင်ငံရဲ့အကြံတည်ချက်မှာလုံမြောက်နိုင်ရန်အခုညပေးသွားမည်ဟုဆိုသည်ဖေဖော်ဝါရီလ၃ရက်နေ့အတွင်းပြုလုပ်ခဲ့သောအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတွင်အချက်၅ချက်အပေါ် မြို့တော်ဂျောင်းရင်ကောင်စီဝင်များကအာဆီယံနိုင်ငံအချင်းချင်းထိုးကိစ္စအပေါ်တိုးတက်မှုရှိရန်မြို့တော်သဘောထားသည့်မြို့တော်ဆက်တွဲပြောဆိုရွေးနေကြသည်ကိုသိလိုကြသည်ညွန်လင်းဤစာမှာမြေပြင်တွင်လက်ရှိဖြစ်ပေါ်နေသောအခြေအနေများအပေါ်အစီရင်ခံမည်ဖြစ်သည်သို့မသည့်နိုင်ငံလူဦးရေသုံးဖို့နှုန်းဖြစ်သောစက်ကွန်တသမာ၆သန်းသည့်လူသားချင်းစာနာထောက်ထားသောအကူအညီများအရေးပေါ်လိုအပ်နေသည်ကိုထင်ရှားသွားမည်ဖြစ်သည့်အ
ดูมีอาจารย์อาคาเคมีอันนี้ยิ่งใส่เนี่ยบางคนเลยเทตุนเปียวสูงมีหูเปียวเลยยาดีเนี่ยมาอาทาวเป็นคนยังกูรำมานะท่านนั่งเสด็จคนเนี่ยอัดเรดอลล่าคนเนี่ยชอบเสดลีแต่ทำไมต้องเนี่ยต้องเข็นท่าตัวเลยอยากคุยเชิงที่สุดวางประมาณนั้นอีอาจารย์เนี่ยไปนู่นตายาสีดี อาจารย์เนี่ยไปวิ่งพี่ดีนอกจากส่วนนี้อาจารย์ก็อาณาติยังพูดมาพิโรยสั่งเปลี่ยนนิติวิเคราะห์เปลี่ยนพี่ดีแล้วก็รู้มาอีกว่าเจนี่สุดที่กูเลยนอกจากแต่เดินเช้าแล้วดูท่าเปลี่ยนเด็กพี่วิเคราะห์เปลี่ยนสุดที่ก็พี่พูดมาชิวอยู่สั่งเปลี่ยนดีทุกเปลี่ยนนั่งเงาตายเหมือนกันรออ่านสั่งสุดที่อาศัยเป็นสิทธามุอภัยเลยส่วนนี้ยังชินดีดูตอนนี้แต่ชาวโลกชาติเนี่ยเลยลูกคนยี่พูดมาก็กูรับไปเรียนสั่งได้อี อาการของบาดและยาชามุไปสู่ยีนั่งยังก็ยังสู้คนยังดูเลือดยังไปเย็นเลยสิ่งสิ่งอพยพนั้นเนี่ยสักคนหนึ่งยังอพยพกูลาอีผู้สาวมือเพียงเดินเข้าไปสู่ตัวยีอาซาชิดีอะไรแบบชิดีเลยยังมีกูช่างแบบเย็นไว้หมดทั้งสองนี้จะไปพิธีอาณาเดียพ่อแม่กูลาอีส่งเพื่อเช่นทั้งชายชาวเซกูอามีดูมีอะไรอายุไม่ท้าดีอะไรน้องเสด็จส่งเพื่อเช่นแม่ช่างแบบเย็นเลยทั้งสู่เกจัดดี กูรับลูกคนยี่ก็ไม่เชื่อโอเคท่าพอการจักมาอาจารย์เบสเตอร์ดีนั่งยังอดเรื่องเล่าหนูอาเซนเจนในดุนยาอาเยเลนสนิทจนต้องเน่งเน่งในดีหูพอทบพิสูจน์แกบีพิธีกูรับทำการสายบริเดนแต่เมจิมิส บาร์บาราอุปมามิมิลูอันนี้เพียงจะกูรับส่งเลยดูจำมึงยาตะเกียกรุ่นเย็นโลนี้บียามาพี่ดุนยาเล่ดูข่าวยาวลาบีพิธีหู เจนี่พอทบพิสูจน์แกดียามาดีกับบาร์บาร่าอายาตาอดีตยาวทุเรียนยาส่งนายแง่พี่ตั้งแต่ท้าปีพี่
กุลาธรรมกาดีจ้าเชลิลูชูทายุไม่พิจารณาที่เฉยในสายยาวลากันวิพิธีดูดอมีอะไรดีแต่ยังเนรชาโรอปออาโกพิวกาเยคุโรเลเยเซเยจูโรนิเจนัยพิธีดูดอตุมัตรเชมิดิกาอุปมาเจนิลูอสีวิมิวเรทูนันนายงาจานิลายุยมีมาปอมีพิมเนไลนายันลูอดีสองพิเชมิวทบอลามิสุกา แล้วก็วันนี้พี่แม่ก็รู้สึกแบบพี่ก็ยิ่งมีมาแต่ไหนน้องมีเช่นนี้อยากก็ไหนดีกว่าจะสาธารณ์ใจไม่ใช่ดีมาเลยอาจจะเอาเสียกันในยาดีอาศัยวันนี้พัฒนาไปได้ยังวันเดือนทบทวนแล้วก็สั่นเล็ดเต็มใจตัวมีหูที่เสียไปเช่นพี่ตัวอีกคู่กันตัวนั้นเสมอเช้าอย่างนี้อาบินาเสมอด้วยจิตใจมาเลยเช่น